AI ပုံထုတ်ဖို့အတွက်အရင်ဆုံးအခုဝေတင်ထားတဲ့ဗီဒီယိုလေးကို save အရင်လုပ်ထားပါ save ပြီးသွားပြီဆိုရင်တော့ Gemini app ထဲကိုသွားပြီးတော့ပုံထုတ်ပါမယ်နော်ကဲ Gemini ထဲမှာပုံထုတ်မယ်အောက်နောက်မှာရှိတဲ့အပေါင်းလက္ခဏာလေးကိုတစ်ချက်နှိပ်ပြီးသွားရင်ကိုယ်စိတ်ကြိုက်ပုံတစ်ပုံရွေးပါကိုအသုံးပြုချင်တဲ့ပုံတစ်ပုံကိုရွေးပြီးပြီဆိုရင်တော့ဒီမှာ search bar မှာprompt ချရေးမယ်ပေါ့နော် prompt ဘယ်လိုရေးရမယ်ဆိုတာကိုတော့comment မှာရေးပေးထားခဲ့ပါမယ် comment ထဲမှာဝင်ကြည့်ပါပြီးရင်တော့ဒီမှာမြားလေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးသွားပြီဆိုရင် Gemini ကကိုယ့်အတွက်ပုံထုတ်ပေးနေပြီပုံကျလာပြီဆိုရင်တော့ပုံကို save ဖို့အတွက်ဒီပုံကိုလက်ကလေးနဲ့ထောက်လိုက်မယ်ထောက်လိုက်ပြီဆိုလို့ဆိုရင် save ဆိုပြီးတော့ပေါ်လာလိမ့်မယ် SAVE save ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားရင်တော့ကိုဖုန်းထဲမှာပုံကရောက်သွားပြီပေါ့နော်ကဲပြီးပြီဆိုလို့ဆိုရင် TikTok ထဲဝင်မယ် TikTok ရဲ့ search bar မှာ free prompt AI ဆိုပြီးတော့ရိုက်ရှာလို့လည်းရတယ်လို့တကယ်လို့စောနာကဝေစိတ်ခိုင်းထားတဲ့ဝေးရဲ့ဗီဒီယိုမှာစိတ်ထားတယ်ဆိုရင်ဒီမှာဝေးရဲ့ဗီဒီယိုမှာရှိတဲ့ free prompt AI ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်လည်းပို့ပြီးတော့လွယ်တယ်ပေါ့နော်ဒါကြောင့်စောနာဝေးရဲ့ဒီဗီဒီယိုလေးကိုစိတ်ခိုင်းထားတာပါ free prompt AI ကိုနှိပ်လိုက်မယ်ဆိုရင်အခုလိုမျိုးပေါ်လာတယ်ပေါ့နော်ဒီမှာအောက်မှာရှိတဲ့ use this effect ဆိုတာကိုနှိပ်လိုက်ပါနှိပ်ပြီးသွားရင်ဒီမှာစောနာကဝေတို့ထုတ်ခိုင်းထားတဲ့ပုံကိုတစ်ချက်နှိပ်မယ်ပြီးရင်တော့ဒီမှာအောက်မှာရှိတဲ့ AI effect ကိုနှိပ်မယ်နှိပ်ရမယ့် AI ပုံစံကိုဝေကဒီမှာမြားနဲ့လုပ်ပြထားတယ်เนาะအဲ့ဒီနေရာကိုနှိပ်မယ်ကဲနှိပ်ပြီးသွားပြီဆိုလို့ဆိုရင်ဒီမှာသူတို့ကကိုယ့်အတွက်ပုံလုပ်ပေးနေတယ်ပေါ့နော် generate လုပ်နေတဲ့အချိန်မှာစောင့်ရတယ်100%ပြည့်သွားပြီဆိုလို့ဆိုရင်တော့ရပါပြီကဲပုံက100%ဒီမှာပြည့်သွားပြီဆိုတော့အခုလိုဗီဒီယိုလေးရပြီပေါ့နော်ရရင်ထုံးစံအတိုင်းပဲ next ကိုနှိပ်ပြီးတော့ပုံမှန် post တင်နေကြအတိုင်းတင်လိုက်မယ်ဆိုရင်ကိုလိုချင်တဲ့ဗီဒီယိုလေးကိုရပါပြီအားလုံးလုပ်တတ်မယ်လို့ထင်ပါတယ်အဆင်ပြေကြပါစေ